ကျေဟုတ်ပြီပထမအဆုံးအနေနဲ့ကတော့ဇဝိုင်းလေးတစ်ခုရင်ဆက်လိုက်ပဲပေါ့နော်ပြီးရင်အဲ့ဒီဇဝိုင်းကနေပြီးတော့ရင်းဆောင်လေးနဲ့ဒါမျိုးလေးရင်ဆက်လိုက်မယ်ပြီးသွားရင်တော့ဒီကောင်းနေရာလေးရဲ့အမီနေရာလေးရဲ့ဒီလိုဆက်လိုက်မယ်ပြီးသွားရင်ဒီအောက်မှာဝင်ပိုက်နေရာလေးအတွက်ဇဝိုင်းကနေပြီးတော့အမီကိုလမ်းဆက်လိုက်မယ်ပြီးရင်တော့နှုတ်သီးလေးရဲ့အတောင်လေးရဲ့ဆွဲလိုက်ဒါဒါပြီးသွားရင်တော့ခြေတော့ရဲ့ကျောက်ဆက်မယ်ပေါ့နော်ကဲပြီးရင်နောက်တစ်ချိန်ကတော့အချောဆွဲဒီလိုပုံကျန်လေးရပြီးရင်အချောပြန်ဆွဲကြည့်မယ်ဒီပါပြီးချောကပုံကျန်ရခဲ့တဲ့ line လေးတိုင်းပဲညက်ပုံစံလေးပေါ်အောင်အချောဆွဲသွားတာပေါ့နော်ဒီမှာဆုံးအနေနဲ့လူနေတာမျက်လုံးလေးဖြစ်တဲ့အတွက်မျက်လုံးလေးထည့်လိုက်ပါမယ်ဒါသာဆိုရင်တော့ညရဲ့အချောပုံလေးရဒါဆိုရင်အယောင်ချေရမယ်ကဲဟုတ်ပြီဒါဆိုရင်တော့ညလေးရသွားညလေးရသွားပြီဆိုတဲ့အခါမှာဘာဆက်ဆွဲမလဲဆိုတော့ညလေးနားတဲ့တကိုင်းလေးဆွဲလိုက်မယ်ပေါ့နော်ပြီးရင်ကဲတကိုင်းလေးဆွဲလိုက်မယ်ဒါပြီးရင်တော့ဒါကိုလည်းအယောင်ချေလိုက်ပါမယ်ဒါဆိုရင်တော့ regulation နဲ့ညက်ပုံလေးရပြီဖြစ်ပါတယ်